မစိုးရိမ်ပါနဲ့ငါပန်းနိုင်ဟန်ကညစ်လွန်းနေသလားငါလုံးမလုံနိုင်ပါမလားတခြားလူတွေကငါ့ကိုဘယ်လိုပြောမလဲငါအတွက်လိုအပ်တဲ့အရင်းမြစ်တွေရှိပါမလားငါစပြီးရင်ကောအောင်မြင်ပါမလားအစရှိတဲ့စိုးရိမ်စိတ်တွေဝင်တတ်ကြပါတယ်မစိုးရိမ်ပါနဲ့အစပြုတ်လုပ်ကြည့်လဲကြရင်ပြန်ထပါအောင်မြင်မှုမစခင်ပလန်တည်တည်ချာချာဆွဲပါမစခင်အစီအစဉ်တည်တည်ချာချာဆွဲထားမှကိုလက်ရှိဘယ်နေရာရောက်နေလဲဆိုတာသိပြီးစိုးရိမ်စိတ်မဝင်ပါပါကိုဘယ်နေရာရောက်နေပြီးပန်းနိုင်စီရောက်ဖို့ဘလောက်လိုသေးလဲသိအောင်ပလန်တည်တည်ချာချာချပါအချစ်ကိုမယူသွတ်ပါနဲ့လူငယ်အရွယ်ဆိုတော့ချစ်ကောင်းတော့အရွယ်အချစ်ကိုယူသွတ်တော့အရွယ်ပါပဲချစ်ပါဒါပေမဲ့မယူသွတ်ပါနဲ့အချစ်ကိုတဘဝတင်ပြီးအချစ်မရှိရင်နေထိုင်မကောင်းတဲ့အထိမယူသွတ်ပါနဲ့ကို့မှာမပြည့်စုံခင်အချစ်ရေးပတ်အားသွားရင်ဘဝမှာဒုက္ခနဲ့ပဲကြုံရမှာအောင်မြင်ရေးအတွက်ကြိုးစားနေချိန်မှာအချစ်ရေးပတ်အားသွားရင်အောင်မြင်လို့စိတ်တွေပျောက်ပြီးရောက်ရဲတင်းတိမ်သွားတတ်ပါတယ်ချစ်သူနဲ့ရန်ဖြစ်လိုက်စိတ်ကောက်လိုက်ပြန်ချော့လိုက်အပြစ်မှတွေးလိုက်နဲ့အချိန်ကုန်နေပြီးအိမ်ပြန်ရောက်တော့လဲလိုင်းပေါ်ကနေစကားတွေပြောပြန်နဲ့ဘယ်အချိန်မှကိုယ့်ဘဝအောင်မြင်ရေးအတွက်လှုပ်တော့မှာလဲဒါကြောင့်အချစ်ရေးမှာချစ်ပါဒါပေမဲ့အကန့်အသတ်ထားပါ